အားလုံးပဲမင်္ဂလာပါ Travel by AC Debu ကနေပြောပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခါထဲ Instant Article ရဲ့ Stars နဲ့ Pay Online Events အကြောင်းလေးထိပ်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်နောက်ဆုံး episode ဖြစ်မယ်ပေါ့နော် Instant Article ဆိုတာပါလဲပေါ့ Instant Article ဆိုတာဒီ Facebook မှာမဟုတ်တဲ့ Article တွေကိုတခြား website မှာရေးထားတဲ့ Article တွေကို Facebook မှာပြန် share တဲ့အခါမှာနှိပ်ပြီးဖတ်လို့ရှိရင်ဒါမြန်မြန်ဖတ်လို့ရအောင်ပေါ့နော်ဟို loading မကြဘဲနဲ့မြန်မြန်ဖတ်လို့ရအောင်လို့လုပ်ထားတဲ့ features တစ်ခုပဲဖြစ်တယ်ไอ้ฟีเจอร์สก็บลูปะสั่นยาตัวเลยป่ะเนาะตัวอ่ะไอ้โหลเมียนๆพัดลงได้ด้วยที่เว็บไซต์ดิโอตั้วไปแล้วหญ่นแน่คามาดูเนี่ยปูไปพัดจ่ายแล้วอีกอะคือโหลเมียว Instant ID เนี่ยอ่ะ Facebook platform มาถัดไปลงท่าဖြစ်ได้ด้วยพัดอ่ะล่วยได้พัดไล่ลงရှင်เบน่ามาจอญานี่ตัดละไอ้จอญานี่ดิตัดชิ้นอ่ะဖြစ်มั้ยที่ Instant ID เนี่ยละมายาปะสั่นเปลี่ยนวินญาဖြစ်ได้အဲ့တော့ဒါကသူ့ရဲ့လုပ်ပုံလုပ်နည်းလေးပေါ့နော်အဲ့တော့သူ့ရဲ့ Instant ID ရဲ့အခြေခံလိုအပ်ချက်တစ်ခုရှိတယ်။ဒါလည်းဆိုတော့ domain ပိုင်ရမယ်။အဲ free ပေးထားတဲ့ဟာရမဟုတ်ဘဲနဲ့ domain တစ်ခုဝယ်ထားရမယ်။ပိုင်ဆိုင်ရမယ်။အဲ့ဒါပြီးလို့ရှိရင်ဒါစရှောက်တော့မယ်ဆိုလို့ရှိရင်သူ့ရေးထားတဲ့ website မှာရေးထားတဲ့ article ကအနည်းဆုံး10ခုကတော့ပြည့်စုံသားဖြစ်ရမယ်ပေါ့နော်။အဲ့ဒါဆိုမှစရှောက်လို့ရမယ်။ပုံမှန်ဆိုလို့ရှိရင်ထဲရုပ် page ဒီမှာ Creator Studio ရာနေပြီးတော့ publishing option နဲ့ကြည့်လို့ရှိရင်ဒီ Instant article ကမပါသေးဘူး။တသက်လျှောက်မှပါမှာဖြစ်တယ်အဲ့တော့ဒီ instant article ကိုမြန်မာနိုင်ငံမှာလျှောက်လို့ရလားဆိုတော့ရတယ်ဒီလျှောက်ရလဲလွယ်တယ်လုပ်လို့လွယ်တယ်ဘယ်လိုလျှောက်မလဲဆိုတော့ထဲ link လေးတစ်ခုပေးထားမယ်ထဲရဲ့အခုဒီ post ရဲ့ comment မှာပေးထားမယ်ဒါတခြားတရားလုပ်ထားရဲ့ဟာပေါ့နော် YouTube ကဟာအဲ့ဟာကိုကြည့်လို့ရှိရင်တစင်ကြီးကြီးလောက်ရလွယ်တယ်ဒီကလို့ဘာမှမကြည့်လို့ရှင်ညာထဲရုပ်အနေနဲ့က ID ဓမ္မမဟုတ်ကုတ်တင်ဓမ္မမဟုတ်တော့ကြတော့ထဲရုပ်အနေနဲ့ကခတ်ပါရဲ့လောက်ရတာဒီကုတ်တီကို copy paste နေတယ်လေဒီ website ကိုချိန်တာရောဆိုတော့နည်းနည်းထဲရုပ်အနေနဲ့ခတ်တယ်အဲ့တော့အဲ့ဒီထဲ link ပေးထားတဲ့ video လေးမှာသွားကြည့်ပါအသေးစိတ်အခုဒီမှာမပြောတော့ပါဘူးဘာလို့ဆိုတော့ထိတ်လဲဒါကိုယ်တိုင်မလုပ်ဘူးဆိုတော့ကြတော့သူများရဲ့ link လေးချပေးထားပါတယ်အဲ့မှာသွားကြည့်လေးပါအဲ့တော့ stars ကြောင်းပြောမယ် stars ကကြတော့ဟေးဟိုအင်ထရိုမှာပြောထားတဲ့အတိုင်းပဲဒီ gamer save stream လုပ်တဲ့အခါမှာအောက်မှာဒါ star လေးတွေပေးထားတယ်အဲ့ star ကိုထိပ်ပြီးတော့ပေးလို့ရရဲ့သူတို့ပေးလို့ရှိရင်သူတို့ကသူတို့လည်းထည့်ရောက်လို့ရှိရင်အဲ့ star က star တစ်ခုကို 0.01 ဒေါ်လာအနေနဲ့ပြန်လဲပတ်စံအနေနဲ့ပြန်လဲရရှိရပါတော့ထဲရုပ်အနေနဲ့ကလည်းသူတို့အဲ့လိုပေးခြင်းလို့ရှိရင် stars ကို Facebook ပေါ်ကနေပြီးတော့ဒေါ်လာနဲ့ပြန်ဝယ်လို့ရရပါတော့အဲ့လိုလုပ်လို့တယ်ပြီးတော့ page online events သူကကြတော့ဟို subscription တွေဘိုင်းနဲ့တော့မဟုတ်တော့ဘူးဒါတစ်ခါတုံးပေါ့ဘယ်လိုရမလဲကိုကဒီ event တစ်ခုလုပ်မယ်အဲ့ event ကိုတက်ရောက်မဲ့လူတွေအတွက်ဒါဘလောက်ကြာမယ်ဆိုရင်ပတ်စံတွင်းတဲ့လူတွေပဲဒီအောင်ကြီးခွင့်ရှိရပါတော့အဲ့လိုမျိုးပုံစံနဲ့တွားတာအဲ့တော့ဟို online တီချင်းတွေတခြား online event တွေအတွက်ကိုအသုံးများကြတယ်ဒါပေမဲ့ဒီ stars score page online event ကပြီးတော့ဘာရှင်းမဲ့ရသေးတယ်ပြီးရင် limited to only small amount of creators ဆိုရေးထားတယ်အဲ့တော့လူရအောင်မပေးသေးဘူးသူပေးခြင်းတဲ့လူကိုဖောက်ပြီးပေးနေတယ်ဟိုဘယ်နိုင်ငံမှာရရဆိုပြီးတော့လည်းတိကျမပြောထားသေးဘူးလောဆယ်ထိပေါ့နော်အဲ့တော့အခုထဲရုပ်လည်းမရသေးပါဘူးရတဲ့လူချို့လည်းရှိရပါတော့မြန်မာနိုင်ငံထဲမှာလည်းအဲ့လိုမျိုးဖြစ်နေရပါအဲ့တော့ထဲခုဆုံးတက်မှာမြန်မာနိုင်ငံမှာလုပ်လို့ရနေတယ်မှာ in stream as ရမယ်ဒီလိုဖြင့် Instant article ကြီးလုပ်တယ်ပြီးရင် brand collapse ရတယ်ဒီ၃ခုကတော့ရဖို့ရပါတယ်ကျန်တဲ့ဒီခုနကတော့ stars တွေ paid online events တွေဒီ subscription တွေကတော့ရချင်တဲ့လူမှရကြရပါတော့โอเคအဲ့ဆိုရင်ခုဒါဒီ series ရဲ့နောက်ဆုံးပိတ် episode ဖြစ်တယ်အားလုံးလည်းနားလည်တင်လို့နားလည်သွားရလို့ထင်ပါတယ်ထဲရဲ့ဒီ video လေးကကြည့်ရွေးလူတွေကိုဗထုတရေးပေးတယ်အကျိုးတစ်ခုပေးရဆိုလို့ရှင် like and share လုပ်ကြပါဖြင့်ကူညီပေးပါ so see you in next video bye bye